วิโมกขาสิกขาวิโมกขาสิกขาวิโมกติปฏิปาปฏิปาสิกขาที่ขอวิโมกติสาเซมโซราโลยาลาโซราโมหะโลมาลွတ်ตาวิโมกติขอเลยเซมโซราโลติขันไนนาโลโลกีโลโลกีโลโลกีมันติปิ๊ดปิ๊ดขันไนนาโลเย็ดๆตาโลปริภาสกะก็เย็ดๆตาสิทธาเย็ดๆตานี่ขอเลยสิทธาเย็ดๆตาสว่าติขันไนนานี่ขอราบ่ติขันไนนานี่สว่าอาโธระขอราบ่อาโธระสว่าก็โธระไม่ถั่วตาโลสิไม่ซ้อราโลขอราบ่อะไรสิทธิ์โซเสญญะติไม่ผิดตาบ่สิทธิ์โซเสญญะติก็โลกีฤโลมะโลกีเลยว่าทุกข์นิสสาสรกมาอยู่ว่าติเลยอะไรอนัตตาเลยโซรามาเตยาสรติขันเนี่ยอ๋องี้จิอ๋อฮะแม่สาวพญาฮ้อเนี่ยปาติหมอกเคยเลยปาติขันติปรมันตะโปติติขานิพพานังปรมวรันติพุทธาโซซังนิพพานังปรมังโหตังนิพพานังปรมังโหตังติพุทธานิพพานะอเมสงนิพพานโซราก็เลยไอ้ดิโลภะโทสะนี่ไม่ใช่หรอกขอล่ะเว้ยนิพพานก็เลยชำนาญติสิกขาติสิกขาอุสาตောขันติติขันยินติโสสังติสิกขาอุสาตောขันติติขันยินติปรมัตถ์ญาตောตปောอัจจินติปรมัตถ์ญาตောตปောอัจจินติเอ้ออัจจินติแหละไอ้อัจจินติติขันไหนเนี่ยสว่าญาตောอัจจินเบ้ละติขันไหนเนี่ยสว่าปกปู่อนาคันย่าล่ะบ่โอ้ว่าวตยาญาณเนี่ยผิดเลยทุกข์ตะสาปกปู่กูล็อกอีนิพพานะนิพพานก็ปรมาญัตอยู่ด้วยตะป้อติติขาสว่าติขันญ์เนี่ยญัตเลยสว่านิพพานเนี่ยญัตเลยสว่านิพพานเนี่ยติขันญ์ไหนล่ะอตุรุเวแม้แกเนี่ยသူကြီးရိုက်ချိုးသွားတယ်မထေကြီးအဲ့လိုဒီကြားစားခံရတယ်မထေကြီးလေအဲ့လိုခေါရိကာဆိုပုပ္ပုအဲတိခဏနိုင်တော်လူကြီးတိခဏနိုင်တာနဲ့နိဗ္ဗာန်နဲ့အတူတူပဲခန္တီပရမန်တပောတိဒိခာနိဗ္ဗာန်ပရမန်ဝုတ္တန်တိဘုရားပြုပခါတော့ပြုပသောသောနဲ့အဲ့လိုဒီဟောသွားတယ်အဲ့ဒါအရင်တော့ပါတိမောင်နဲ့ပါတိမောင်ဆိုတာကဒီလိုပဲသံဃာမလွတ်တာပါတိမောင်ကိုခေါ်တယ်ပါတိရက္ခတိတိပါတိပါတိရက္ခတိတိပါတိပါတိမောခေတိမောဇယတိတိပါတိမောခံဒီလိုလာတာစောက်ဆောင်တော့သူကိုတန်တရားမှလွတ်စေတာတော့ချောင်းအတ္တနုဝါဒဘေးတွေမှလွတ်စေတာတော့ချောင်းသူကပါတိမောခေါ်တယ်အဆွဲတွေပါလေမထားနဲ့ငါဆွဲတယ်သူဆွဲတယ်အဲ့ဒါလေလောကီတွေခေါ်တယ်ယောဂီတွေဆိုတာဒုက္ခတစ္ဆာတွေလောကုတ္တရာမယောဂီမန္တိမှလောကုတ္တရာဖြစ်ပါတယ်ဆက်စိတ်ရင်ကျက်ဖို့ဟာတရားဆိုတာစိတ်ရင်ကျက်ဖို့တရားခေါ်တယ်
မြတ်စွာဘုရားလည်းစိတ်ရည်ကျက်တာပဲအဲမြတ်စွာဘုရားဟောတဲ့တရားဟောဟွာပြုတဲ့သူကလည်းစိတ်ရည်ကျက်ရမှာအဲလိုဟာလေဒီခံရမယ်မငင်းခုံရဘူးအဲလိုမျိုးကြီးပေါ့လောကီတွေမလိုက်ရဘူးအဲပါတိမောက်ထဲပါတယ်ဩဝါဒပါတိမောက်ခေါ်ရတယ်သိခန္ဓာညာသိခန္ဓာဟာမြတ်တော်အကျင့်လို့ဆိုတော့သူလည်းဝိပဿနာအကျင့်နဲ့ပါတာပဲဒါပေမဲ့ဟိုဖရာဖြစ်ဖို့အကျင့်လည်းပါတာပဲနိဗ္ဗာန်ရောက်ဖို့အကျင့်လည်းပါတာပဲသိခန္ဓာဆိုတာအဲဒါခင်ဆက်ရတယ်တိုးတဲ့နေလဲဆိုချင်းကိုက်မိုးကိုက်ကမစစာလောင်လာကမစဆုံးနေပါလေခါနေဆုံးကနေပါလေထွက်ရတယ်ဟိုတော့ရဲမာလေဆိုငယ်တဲ့ကလေးတွေဆိုရင်စာလာသိမခံနယ်လို့20ကျော်မှ20ကျမှရဟခံရတယ်20မရှိရင်ရမအတက်20မရှိရင်ရမခံရဘူးအဲ့ဒါသိအစာတွေအလောင်းတွေကိုသိမခံနယ်လို့အဲ့ဒီကနေကစရတယ်နာယံတကားခန္တီပရမန်တဘောတိတိခါတဲ့ဟိုတပ္ပပပတအကရဏငါဟောဗာမင်ညအဲ့ဒီခန္တီပရမန်တဘောတိတိခါဆိုတာကတော့မတကယ်ဘုဇေတာအရောက်ွားတယ်အဲ့ဒါပါတိမောက်ပဲအဲ့ဒီတရားတို့ဘာလို့ဘာပြုလဲဆိုတာကအပြောအဆိုတို့ဘာလို့သိခံနိုင်ဖို့အဲ့လိုပါလေအဲ့လိုခွင့်ယူဆက်ရတယ်သိခံနိုင်ပြီဆိုယဉ်ပြီအဲ့ဒါဝိမု ക്തി ပฏิပါစိတခေါ်တယ်ယဉ်စိတ်ယဉ်တယ်သိခံနိုင်ရင်စိတ်ယဉ်သိမခံနိုင်ရင်စိတ်မယဉ်ဘူးလေအဲ့ဒါလည်းခွင့်ယူဆက်ရဒါယောဂီတိုင်းယောဂီတိုင်းပေါ့ဘာယောဂီဖြစ်ဖြစ်မြတ်စွာဘုရားချပေးတဲ့စီမင်းခေါ်တယ်ပေါ့ကန္တိပရမန်တဘောတိတိခာသောဇံကန္တိပရမန်တဘောတိတိခာနိဗ္ဗာန်ံပရမဝုတ္တံတိဘဂဝတာနိဗ္ဗာန်ံပရမဝုတ္တံတိဘဂဝတာအဲဗုဒ္ဓါပါဗုဒ္ဓါဗုဒ္ဓါအဲဒီဟာလေးတွေကိုမမေ့နဲ့သိစင်မဆိုးပါဘူးလောင်းနေတယောက်ဒီတော့အတူတော်ကောင်းဆိုတာကအဲ့ဒါအဲ့လိုအရိယာခေါ်တယ်။ဘာတွေသိခံနိုင်တုံးဆိုတော့ဒိဋ္ဌိတွေလောဘတွေအဲ့ဒါတွေသိခံနိုင်တယ်ဒိဋ္ဌိတွေလောဘတွေဒေါသတွေပေါ့ဒေါသကမရှိဘူးဆိုတိဗ္ဗာလည်းမရှိဘူးဒိဋ္ဌိရောမရှိဘူးလောဘလည်းမရှိတော့ဘူးအဲ့ဒီတည်းကြီးလောဘတွေကဘယ်မလာတော့ဆိုတော့မှမနောကံနေလာတယ်။အဲ့ဒီမနောကံတွေဘယ်ကလာတော့ဆိုမှဥပါဒံကလာတယ်။အဲ့တော့မှဥပါဒံမရှိတဲ့ခန္ဓာဖြစ်သွားတယ်။သိခံနိုင်တဲ့ဟာဥပါဒံမရှိတဲ့ခန္ဓာဖြစ်သွားတယ်။အဲ့ဒါတရားရလာမယ်။တိမဟာရဲ့မြင်ပြီးတော့သိမခံနိုင်ဘူးဆိုရင်အဲ့တရားမရသေးဘူး။ဒီပြဟာရောမြင်တယ်တည်လဲခံနိုင်တယ်ပေါ့အဲဒါအဲဥပါဒဏ်နဲ့ခန္ဓာလေးပေါ့အနတ္တဆိုရမယ်ဒုက္ခသစ္စာအဲလိုဟာဒီကိုခွင့်ဆွဲရမှာအဲညည့်အောင်ကတော့နာတို့မျက်စိတို့အာဒါလေးရရင်ကြရမှာဒါတွေဘယ်လိုရင်ကြတုံးဆရာဆိုဆိုမှာအိန္ဒြေနဲ့ဒီလိုလာတာအိန္ဒြေကောင်းသွားတယ်အိန္ဒြေရင်ကြတယ်အိန္ဒြေရင်ကြတယ်ဒီလိုဖြစ်သွားတယ်အိန္ဒြေသာကမျက်စိတို့နားတို့နှာခေါင်းတို့ကလည်းအိန္ဒြေပဲ
တရားတို့တတိတို့ပညာတို့ဟိတို့ဥဒ္ဒပါတို့ဆိုတဲ့ဟိုအိန္ဒြေ၅ပါးကလည်းအိန္ဒြေပဲတမာရီတို့ပညာတို့ကလည်းအိန္ဒြေပဲအဲဒီပညာရင့်ကျက်တယ်တရားရင့်ကျက်တယ်တတိရင့်ကျက်တယ်အိန္ဒြေရင့်ကျက်တာပညာရင့်ကျက်တယ်ဟိုငါသိတယ်သူသိတယ်မဟုတ်ဘူးအဲဒီဟာရင့်ကျက်တာခေါ်တယ်ငါတွေသူတွေပါသွားရဲ့နှုတ်သွားတယ်ငါရီသူရီမဟုတ်ဘူးတတ်ထိန်တည်းအင်းရေရင့်ကျက်တယ်ပြီးတော့စက်ကုံတည်းသောတိန်တည်းစောင့်ရှောက်တော့မှရင့်ကျက်တယ်ပြောခြင်းနဲ့မပြောဘူးအဲ့လိုဟာမျိုးဆိုခြင်းနဲ့မဆိုဘူးဒါတတ်ထိန်တည်းပေါ့ဝရိယင်တည်းလေအဲ့လိုကမှတရားတွေကောင်းသွားတယ်တရားမကောင်းဘူးကောင်းတယ်ဆိုတော့ကိုယ့်ဘာကိုယ်ကဘာလဲဒီဒီရတယ်ဩအဲ့ဒီမြတ်စွာဘုရားဟောတဲ့ဟာပါပဲခန္တီပရမန်တဘောတိတ္တခာပဲအဲ့ဒါဟိုဟိုဟိုဩဝါဒပါဠိမောက္ခေပါတယ်နိဗ္ဗာန်ပရမန်ဘုရားတိဗုဒ္ဓါဆိုအနိဗ္ဗာန်ရောက်ပြီဆိုရင်တိခာနိုင်တယ်ခန္တီဖြစ်လို့ဆိုရင်လည်းနိဗ္ဗာန်ရောက်တယ်အဲ့အဲ့ဒါနဲ့ကဲတရားဆိုတာအနေနဲ့လေးနဲ့ဟန်ဟန်သွားတာပဲအဲ့လိုပါလေဖျားဟောတဲ့တရားကတလုံးနှလုံးနဲ့ကောင်းကောင်းပါတယ်ဒါကြောင့်အများကြီးဟောတာတဲ့နည်းနည်းလေးဟောတာကပိုကောင်းတယ်လို့ပြောတာပေါ့အဲ့ဒါလေရွတ်နေခန္ဒီပရမန်တဘောတိဒိခါကဟိုကိစ္စတွေပါလေဖြစ်ရင်လည်းခန္ဒီပရမန်တဘောတိဒိခါနဲ့ရွတ်ပြီးတော့အဲ့လိုပဲသစ္စာမထေကြီးတဲ့ကိုယ်တော်ကနဲ့ကိုပြန်တော်မူသွားကြတယ်ဘယ်သူမှမတတ်နိုင်ဘူးအဲ့လိုတိခံပြီးတော့တိခံတော့ဘယ်လိုဖြစ်သွားလို့ဆိုဒေါသမထွက်ဘူးဒေါသမထွက်တော့စိတ်မရွေ့ဘူးအဲစိတ်မရွေ့တော့တည်တန့်သွားတယ်အဲ့ဒါနိဗ္ဗာန်ရောက်သွားတာပဲအစ္စုတိရာတံဆိုတော့နိဗ္ဗာန်ရဲ့ကိစ္စကအစ္စုတိမရွေ့တာခေါ်တယ်ပဲသိမရဘူးဆိုနိဗ္ဗာန်ရောက်သွားတယ်။ဒီတော့ဇာကဒေါသဖြစ်တဲ့ဆိုရင်စိတ်ရွေ့တာခေါ်တယ်။သုတိခေါ်တယ်။သုတိဆိုမရဏပေါ့။အာဇာကဒေါသဖြစ်တဲ့ဆိုတာသုတိမရဏ။ဟောအစ္စုတိရာတံကမရွေ့တဲ့ကိစ္စရှိတယ်တဲ့။အဲ့ဒါတော့ဖြစ်သွားတာပေါ့။အဲ့ဒါလေဆင်းခြင်းဆင်းတဲ့မြတ်စွာဘုရားဟောတာကလမ်းကြောင်းလေးပဲ။ခန္တီပရမန်တဘောတိဒိခာဒါရီကလမ်းကြောင်းအဲ့ဒါလေးဆင်ခြင်လိုက်တာနဲ့နိဗ္ဗာန်ပရမန်ဝရံဤဗုဒ္ဓါလို့နိဗ္ဗာန်ကိုအမြတ်ဆုံးလို့ဟောတယ်နိဗ္ဗာန်ဆိုတာကလည်းဟိုဟိုလိုနိဗ္ဗာန်ကြီးမဟုတ်ဘူးစိတ်ထဲငြိမ်းချမ်းသွားတာနိဗ္ဗာန်ခေါ်တယ်စိတ်ထဲမရွေ့တာလေးတဲ့သောတာမထွက်တော့မရွေ့တော့ဘူးပေါ့အဲ့ဒါငြိမ်းချမ်းသွားတာပဲဟောလိုကြီးဘာကြီးညာကြီးနဲ့မဟုတ်ဘူးကိုယ်စိတ်ထဲကိုငြိမ်းချမ်းသွားတာขอเลยติขันไนนาโขขอเลยอะอดอดาเบ้ดอเดขยอตัวเนี่ยนิพพานเนี่ยอตุรุเบ้อะแล้วมานิพพานมาอะแล้วมานิโรธาติสสาอีหานิโรธาติสสาติสสาติตัวเด้ติสสาคือไอ้ดิโลเนี่ยติล่ะไอ้ดูนาลุจินาลุจินลุသိခံနေတာပေါ့စိတ်မဆိုးတာပေါ့ထွက်လေဝင်လေဆိုတော့သူ့ဘာသူထွက်နေတာပဲသိခရဲစီနေတော့တွေ့တူရာဆိုတော့လည်းသူ့ဘာသူတိုးနေတာပဲအဲ့ဒါသူ့တွေငါတွေလည်းမဟုတ်ကြဘူးအဲ့လိုအဲ့လိုကိုမကိုတိတိနေရမှာသူမြေတောင်ခါတာမျက်စိမြင်လာတယ်လေသူ့ဟာသူပဲဉာဏ်တော့မြင်လာပေါ့အဲ့ဒါကြောင့်အနတ္တာလို့ခေါ်တာရူပံခေါ်ကအဲ့ဒီခုနကတော့ပြောတဲ့သိမခံနိုင်တဲ့ရုပ်တွေဟာအနတ္တာလို့ခေါ်တယ်
အနတ္တမှတည်လိုက်လို့ရှိရင်သိခံနိုင်သွားတယ်အဲ့လိုမှသိဆိုတဲ့ဒေါသထွက်တဲ့ဟာတွေကိုအဲ့ဒါတွေသိမခံနိုင်တာလေအဲ့ဒါတွေဥပါဒာနဲ့ခန္ဓာအဲ့ဒါမှဒုက္ခသစ္စာလို့အဲ့လိုသိရတယ်အဲဒုက္ခသစ္စာသိလိုက်တာပဲအနတ္တလို့သိရတယ်ဒုက္ခသစ္စာနဲ့အနတ္တနိဗ္ဗာန်ကြတော့ခါလဲနေအေးသွားတော့သာတာရဆိုရအနတ္တဟောဥပါဒနဲ့ခန္ဓာကြတော့အတာရဆိုရအနတ္တအဲ့လိုကွဲကွဲခြားခြားလေးတည်သွားတာပဲနေအေးတာကတော့အစဉ်ငင်းအေးနေဟောသာတာရပေါ့ဒေါသကတော့ချက်ချင်းခဏလေးတည်းသောပြီးခဏလေးပြောက်သွားတာသူကအဟွာလိုပဲမိုးပေါက်ရတယ်လို့ပေါ့ဒါကြောင့်ခရဝရဆိုသူ့ခေါ်တာသောတာကိုခရဝရခေါ်တယ်။ကုံတယ်ပြက်တယ်အဲ့လိုရှိပါတယ်။ဟောတပည့်ရုပ်တွေကတော့သူ့သဘောတိုင်သူဖြစ်တဲ့အခါကြီးမာမပါဘူး။အဲသောတာတို့ဘာလို့ဖြစ်တဲ့ဟာလဲ။အနတ္တအဲ့ဒါမှရှိ။အဲ့လိုကြမှာနိုင်ပြီးတော့နိဗ္ဗာန်ရောက်သွားတယ်။ခန္တီပရမတပောတိဋ္ဌိခာနိဗ္ဗာန်ဉာဏ်ပရမဝရန္တိဗုဒ္ဓ။အဲ့ဒီဟာလေးနဲ့ပဲရသွားတယ်။အဲ့ဒါလေးဆောဆောဆောပဲလဲစမ်းသံဃာရှင်ဘုရားတပောတိတေခာဣဒောရဏံဘုရားဘုရားတိဘုရားအဲ့ဒါလူတိုင်းရတယ်လူတိုင်းရတယ်ဘုရားဖရာရအဲ့ဒါအသက်ရှိတဲ့ဖရာတွေအဲ့ဒီလိုဩဝါဒပါတိမောက်ဆိုတာကိုအဟွာလောက်ကြမှာကို၆နှစ်ခင်ငါရဲ့ကိုဒီကဥပပူရတယ်ဆိုခင်ငါရဲ့ပူပါတယ်လာပြီလာခွေဦးလာပြီကခင်ငါရဲ့မဟုတ်လားလာခွေခင်ငါရဲ့တလမှာနှခပူပါတယ်ဥပအသက်ရှိတဲ့ဘုရားကြီး6နှစ်မှာတခါရဲ့6နှစ်နဲ့ခင်ငါရဲ့နဲ့အဲ့ဒါနှိုင်းပြီးအတူတူပဲဆောင်နေဆိုတော့ဆက်နေနဲ့ကိုတလခေါ်သွားအဲ့ဒါနဲ့တွေ့ပြီတရား6နှစ်မှ15ရက်ကိုလက်ရှိတဲ့ဥပပုဒ်ရဲ့ခါဥပပုဒ်ရာပြောတာအဲတရား15ရက်ကိုတခါပြူရတဲ့အခုတို့တို့ဘုရားလက်ထက်ပေါ့အဲတက်ရှိတဲ့ဘုရားလက်ထက်6နှစ်မှတခါခင်ငါရဲ့၆နှစ်ဟို၆နှစ်ကလာကွယ်ဟို၆နှစ်ကလာပြီဆိုတာတလမှာဆက်နှစ်နှစ်စီပဲအဲအဲ့ဒါနဲ့တွေ့ကြည့်တလမှာဆက်နှစ်နှစ်ဆိုတော့ဘောတနှစ်ဘောဘယ်နှလားအလုံးပဲအဲ့ဖရာအသက်သိရတယ်သူတို့ကအဲ့ဒီတရားပဲဟောတယ်။ဓမ္မကြီးတို့ရတာကတပ္ပပတ္တအကရဏံအကုသိုလ်မပြုနဲ့လို့ဒီလိုရှင်လောက်ကြားတယ်။မိမိစိတ်ကိုဖြူစင်ရဆိုပြီးတော့ဖြူစင်အောင်လုပ်ကြတယ်။ဘယ်လိုလုပ်ရမှန်းလည်းမသိဘူး။လုပ်တာကအဲ့ဒီခန္တီပရမောတပောကြမှာလုပ်တာ။ဘုရပသာတိသူတို့ကမငင်းရဲရဘူးမသက်ရဘူး။ဘာမပြုရဘူးနဲ့အဲ့ဒီပါရဲ။အဲ့ဒီဟာတိုင်းကျင့်တာပဲ။ဟုတ်ရည်လေအဲ့ဒါအတိုင်းကျင့်တာပဲသဘကံဆန်းနေရမဟုတ်ဘူးဒီခါနဲ့အကျင့်မယ်ဒီခါနဲ့ကလည်းအကုန်ရတယ်ဆဲတယ်ဆဲတယ်ဟာလေအတံမဲလို့ဆိုရင်ဒီခါနဲ့ပါဆဲတာပါတော့အတံပါဗျာအဲ့ဒါဆဲတယ်ဆိုတော့သူ့မှာဥပါဒဏ်နဲ့ခန္ဓာဟိုဒုက္ခတစ္ဆာဖြစ်သွားတယ်အဆက်ခံရတဲ့လူကဘာမှမဖြစ်ဘူးအဲ့ဒီလိုနိဗ္ဗာန်ရောက်တယ်အဆက်ဒီသာခံနိုင်ပါအဆက်ဒီသာခံနိုင်ပါလူဟာနိဗ္ဗာန်ရောက်တည်းလူဟာနိဗ္ဗာန်ရောက်တည်းအကဲ့ရဲ့ဒီသာခံနိုင်ပါအကဲ့ရဲ့ဒီသာခံနိုင်ပါ
ာသူဟာနိဗ္ဗာန်ရောက်တည်းသူဟာနိဗ္ဗာန်ရောက်တည်းအဆိုပြောတာခံနိုင်ပါအဆိုပြောတာခံနိုင်ပါသူဟာနိဗ္ဗာန်ရောက်တည်းသူဟာနိဗ္ဗာန်ရောက်တည်းအဆိုပြောကိုသိခံနိုင်တော့ကိုမငြိမ်းချမ်းဘူးလားငြိမ်းချမ်းပါဗျာငြိမ်းချမ်းတာပါခေါ်တော့ငြိမ်းချမ်းပါအဲ့ဒါနိဗ္ဗာန်ကနာမည်ကလေးပဲငြိမ်းချမ်းတာလေးကိုခေါ်တယ်တန်တိလက္ခဏာနိဗ္ဗာန်အဲ့ဒါကိုမပြောဟိုသိပ္ပံနဲ့ပေါ့သွားလောက်လာတယ်ခရုဆက်ရတယ်ပါဠိဒါပါဠိတော်တိုင်းမှာတန်တိလက္ခဏာနိဗ္ဗာန်တော်တန်တိလက္ခဏာနိဗ္ဗာန်တော်အဲဒီတော့သစ္စုတိရတ္တမရွေရှားဘူးတဲ့အဲဒါအဲဒါအာနိမိတ်ကပစ္စုပ္ပထာနာအာနိမိတ်ကပစ္စုပ္ပထာနာဒုက္ခတွေမရှိဘူးတဲ့အဲအဲ့လိုမှတ်တာအဲ့ဒါမှငြိမ်းတယ်ဒုက္ခတွေရှိရင်ပြောအပ်ဆိုအပ်အဲ့လိုမှမအဲ့ဒါမှအဲ့ဒါမှဖရာတရားခေါ်သွားတယ်။ဘုမဖြစ်ဘဒုတရားဘဝတရားဘယ်ဟာဘယ်ရိတ်တာဘာရိတ်တာညာရိတ်တာနဲ့အခုကတော့အသက်ရှင်တဲ့ဖရာကြီး။ကဲဒီကမာကြီးတို့သူတို့က12နှစ်တို့တော့ဟိုတလကိုသူတို့ကဆက်အဲ12နှစ်ဘကအချင်းချုံတယ်ဘကအကျင်ချဲ့တော့အချင်းအချင်းအဲ့ဒါအချင်းအဝါရပေါ့ဒါအချင်းသက်ကန်60တမိနဲ့ဆိုသလိုပေါ့အချင်းနဲ့ကျဲသွားတယ်ငင်းအဲ့ဒါအချင်းနဲ့ကျင်းသွားဘူးလားကျင်းသွားပါတယ်အဲသူတို့နိဗ္ဗာန်ရောက်တယ်ဆိုမှကြာကျဲကြီးခံစားရတယ်ဒကမာကြီးတို့ဆိုဒီက9ရက်နိရောဓသမာဘတ်ဆိုရဟောကြတော့9ရက်ဆိုတာတပတ်မဟုတ်သေးဩအဝါ15ရက်မဟုတ်သေးဘူးနော်အဲ15ရက်တဝက်ရှိသေးတယ်အဲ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 ့အဲ့လိုလို့အဲ့လိုလို့ပြတော့ကိုအစင်မြဲသိခံတယ်ဆိုတာနိဗ္ဗာန်ပဲတဲ့ဒါကြောင့်သိခံနိဗ္ဗာန်ရောက်လို့ရှေးကဆရာတော်ကြီးရှေးကလူကြီးတွေပေါ့အဲ့ဒီဟောအပါလေဆိုးဆင်းနေလို့ဖြတ်ပေးတဲ့ဟာလေဒီရှေးကဆရာတော်ကြီးကသိခံမုံပြောတာပဲအရှင်မသောဘူးဆိုနိဗ္ဗာန်ရောက်တာပဲအရှင်မသောဘူးနိဗ္ဗာန်ရောက်တယ်အဲ့ဒါမှတ်တာဒီပြန်ဟောလို့ဘာတွေညာတွေကဒီကတမျိုးပြောကြတာဟိုနေဒီနေတကယ်အဲ့ဒီမြတ်စွာဘုရားကတော့သိခံနေတဲ့စိတ်မစောတာကိုနိဗ္ဗာန်ရောက်တယ်အဲရှင်ဘုရားရဲ့လက်ရဲ့နေနေအဲ့လိုမှသာတဲ့စကားပြောလဲသိခံဘုသူဘယ်ဝါရဲမဟုတ်ဘူးအဲ့လိုလောကီဆိုကအနတ္တခေါ်တယ်ဒုက္ခတစ္စာခေါ်တယ်အဲ့ဒါဒီတော့ဒီခဏလေးတော့ပြီးသွားရောအဲတရားတွေလုပ်ပြီးပြီးမခံနိုင်ရင်ဒီဒုက္ခတစ္စာဖြစ်တာပေါ့ဒီမခံနိုင်တာကဟိုလောကီဖြစ်သွားတယ်လောကီဆိုတာဒုက္ခတစ္စာဖြစ်တယ်ဒုက္ခတစ္စာကိုမသိတာရောက်ကြတော့ဟိုအဝိဇ္ဇာဖြစ်သွားတယ်ပဋိစ္စသမုပ္ပါဒီလိုညာကလေးနဲ့တွေ့လိုက်လို့ရှိတယ်ပထမဆုံးဖြစ်တာပဲကဲတော့ကြောင်းစောသာ